ော်ကလက်နက်ကင်လမ်းစဉ်ကိုကျွန်တော်အားမပေးဘူးဟုတ်ပြီနော်ကျွန်တော်လိုချင်တာဒီငင်းညာကြီးကျွန်တော်လိုက်ဒီမှာလဲကျွန်တော်ပြောခဲ့ဘူးတဲ့နိုင်ငံတစ်ခုမှာတက်မလို့တရက်ပဲရှိကြအကောင်းဆုံးပဲတက်မလို့နှစ်ရက်ရှိလာရင်ကြားထဲကပြည်သူတွေဒုက္ခရောက်တာလည်းရှိဟုတ်ပြီနော်အဲ့တော့လူငယ်မောင်မယ်တွေကမသိလို့မားခဲ့တယ်ကိုရင်းရင်လည်းအတွေ့အကြုံမရှိလို့ပဲဖြစ်ဖြစ်နော်အတွေ့အကြုံရှိလို့ပဲဖြစ်ဖြစ်မျက်ဝါးထင်တယ်မဲ့ဖြစ်ဖြစ်သို့တော်လဲငါဘယ်လိုကူညီရမလဲဆိုတဲ့နီလန်ကောင်းတွေကိုရှာပါအဲ့တော့ဟိုကိုရဲရင်ဟိုအခုအကြံပေးခြင်းလို့ပါကိုရဲရင်အနေနဲ့နော်လူတတ်ထားတာမရှိဘူးဟုတ်ပြီနော်ပိုင်းခွဲထားတာမရှိဘူးဆိုရင်ကိုရဲရင်အနေနဲ့နိစ္စရာတာဝန်ရှိသူတွေကိုနော်သွားပြီးဖြောင်းချက်ပြလို့ရတယ်ဟုတ်ပြီနော်ကိုရဲရင်ဒါကျွန်တော်စေနာမြစ်တာနဲ့ပြောတာပါကိုရဲရင်ကိုလက်ပြားနဲ့တိုးမှလည်းမဟုတ်ဘူးနော်ဘယ်လိုမှလည်းစော်ကားမှမဟုတ်ပါဘူးအဲ့တော့ကိုရဲရင်ဟိုကျွန်တော်ကလူသားချင်းစာနာမှုအနေနဲ့ဒါလမ်းကြောင်းပေးတာပါကိုရဲရင်တို့လှုပ်ချင်တာကပြည်သူအတွက်မို့လားနော်ပြည်သူအတွက်ကိုဘယ်လိုနီးလန်းနဲ့လုံးဝမလဲဟုတ်တယ်မှန်တယ်ဟုတ်ပြီနော်ဘယ်လိုဆိုတာနီလန်းနေရှိပါတယ်အဲ့နီလန်းနေတဲ့ကမှအကောင်းဆုံးနီလန်းတွေကိုရွေးချယ်ပြီးတော့မှရိုးသားသောပြည်သူတွေအတွက်ရည်တည်ပေးမယ်ဆိုရင်အခုကိုရဲရဲအနေနဲ့เนาะကျွန်တော်တို့ချိတ်ဆက်ပေးဆိုလဲကျွန်တော်တို့ချိတ်ဆက်ပေးပါမယ်ကိုရဲရဲရောက်နေတဲ့နေရာကိုကျွန်တော်တို့လွှဲဝဲပြီးတော့မှကျွန်တော် messenger မှာလာပြောပါကိုရဲရဲရောက်နေတဲ့နေရာမှာကျွန်တော်တို့ချိတ်ဆက်ပေးပါကိုရဲရဲအခုဟလာဒုက္ခဒုက္ခတွေရောက်နေကျွန်တော်တို့စိတ်မကောင်းပါဘူးဒါလူသားချင်းစာနာတဲ့အနေနဲ့ပြောတာပါကိုရဲရဲအနေနဲ့ဒါဒီဟာကိုကျွန်တော်တို့ကျွန်တော်ပြောချင်တာခုနလိုပေါ့ဖိတ်ဆက်ပေးမယ်ကူညီပေးမယ်လုံးဝလှည့်ဝတ်ထားပါမယ်ကိုရဲရင်ဘယ်နေရာမှာရှိရဲဆိုတာကျွန်တော်လှည့်ဝတ်ပေးမယ်လှည့်ဝတ်ပြီးတော့မှကျွန်တော်ချိတ်ဆက်ပေးပါမယ်ဒါအများရှိမှာဒါကျွန်တော်ပုံပြောတာဒီလက်ကလူတိုင်းကြည့်မှာပါဒါကျွန်တော်ရဲ့ငင်းညာရေးလူချင်းတဲ့လူငင်းညာရေးလုပ်ငန်းကိုပဲလုပ်တာခုနကိုရဲရင်ပြောသလိုကျွန်တော်ကလက်နက်ကင်လမ်းစဉ်ကိုကျွန်တော်အားမပေးဘူးဟုတ်ပြီနော်ကျွန်တော်လိုချင်တာဒီငင်းညာရေးကျွန်တော်လိုက်ဒီမှာလဲကျွန်တော်ပြောခဲ့ဘူးတဲ့နိုင်ငံတစ်ခုမှာတက်မလို့တရက်ပဲရှိကြအကောင်းဆုံးပဲတက်မလို့နှစ်ရက်ရှိလာရင်ကြားထဲကပြည်သူတွေဒုက္ခရောက်တာလည်းရှိဟုတ်ပြီနော်အဲ့တော့လူငယ်မောင်မယ်တွေကမသိလို့မားခဲ့တယ်ကိုရင်းရင်လည်းအတွေ့အကြုံမရှိလို့ပဲဖြစ်ဖြစ်နော်အတွေ့အကြုံရှိလို့ပဲဖြစ်ဖြစ်မျက်ဝါးထင်တယ်မဲ့ဖြစ်ဖြစ်သို့တော်လဲငါဘယ်လိုကူညီရမလဲဆိုတဲ့နီလန်ကောင်းတွေကိုရှာပါငါပြည်သူတွေကိုငါဘယ်လိုကူညီရမလဲဆိုတဲ့နီလန်ကောင်းကိုပဲရှာပါနော်ငါဘယ်လိုဟလာနေထိုင်ရမလဲဆိုတဲ့ပြည်မှုစဉ်ညာမှုပဲလုပ်ပါအဲ့တော့ကိုရင်းရင်ဒုက္ခအခုရောက်နေတယ်လို့ပြောတယ်နော်ဒုက္ခမရောက်စေချင်ပါဘူးအဲ့တော့ဒုက္ခရောက်နေတယ်ဆိုရင်ကျွန်တော် messenger မှာလာပြောပါဘယ်မှာရောက်နေတယ်ကျွန်တော်ဘယ်လိုလုပ်ချင်တယ်ကျွန်တော်လာတော့ကိုရဲရင်လက်ပြားနဲ့မတို့စီရအောင်ဒုက္ခမရောက်စေအောင်ဟုတ်ကိုကြီးပြောပြီဟုတ်ပြီနော်ဟုတ်ကိုပြောပြီကျွန်တော်ပြောမယ်ကိုနော်ကျွန်တော်ပြောလို့ရတယ်ဟုတ်ကျွန်တော်ပြောပါမယ်နော်နမတိချက်ဗျာကျွန်တော်ဒီစောပါတူနဲ့ဒီသရိုးစောကိုကျွန်တော်ကဒီကျွန်တော်တအားမုန်းတယ်ဘာလို့မုန်းတာလဲဆိုတော့ကျွန်တော်ကဒီ UNG နဲ့ CRPH နဲ့ကိုကျွန်တော်ကဟိုအပိတ်ထောက်ခံတဲ့လူဆိုတော့ကျွန်တော်တို့ဒီပြည်ထဲမှာအခုဖြစ်ပျက်နေတဲ့ပြည်သူတွေအခုဒီလိုအချင်းချင်းတပ်ပြတ်နေအောင်ကျွန်တော်မလိုလားဘူးကျွန်တော်တဲ့ဒီအမှန်တိုင်းပြောရရင်ကျွန်တော်တဲ့ဗုဒ္ဓဘာသာဒီမျိုးတရားပဲကျွန်တော်ရင်ထဲမှာခံစားရတယ်ကျွန်တော်ဒါအမှန်သောစကားပြောတာတရားနဲ့ကျင့်သုံးကြီးပြောတာကျွန်တော်တို့ဒီပြည်သူတွေဒီလိုအချင်းချင်းတပ်ပြတ်နေတဲ့ဟာကိုကျွန်တော်ကလိုလားတယ်လို့ကျွန်တော်ထင်နေတာအမှန်တော့မဟုတ်ဘူးကျွန်တော်အကြမ်းဖက်တဲ့ကျွန်တော်အကြမ်းဖက်လမ်းတွေကျွန်တော်အားမပေးဘူးတက်မတော်ကျွန်တော်လက်မခံဘူးလို့ပြောမြန်မာနိုင်ငံမှာတက်မတော်မရှိလို့မရဘူးမြန်မာနိုင်ငံမှာတက်မတော်မရှိရင်ကျွန်တော်တို့ပြည်ပရန်နေဝင်လာမယ်နော်နိုင်ငံတကာကကျွန်တော်တို့ပိတ်ဆို့မှုရေယုံမှုတွေကျွန်တော်တို့နိုင်ငံတကာကဝင်စင်းမှုတွေပြည်ထနာပေါင်းစုံတွေကျွန်တော်တို့ဝင်လာအဲ့ဒီညာရင်ကျွန်တော်တို့နိုင်ငံမှာပြက်စီးမှာနိုင်ငံတကာအုပ်စိုးသွားမှာဒါကိုကျွန်တော်သိတယ်လက်ခံတယ်ကျွန်တော်တို့လိုချင်တာကျွန်တော်တို့ဒီစစ်အာဏာရှင်ကြီးကိုကျွန်တော်တို့မလိုချင်တာကျွန်တော်တို့ချန်နေတဲ့ပုံစံမျိုးကျွန်တော်တို့မလိုချင်တာအဲ့ဒီတည်းကျွန်တော်ကPDF လည်းမဟုတ်တလို့နော်ကျွန်တော်ကဒီအကျမ်းပတ်ကျွန်တော်ပေါက်ခွင်းနေတဲ့လူရမဟုတ်ဘူးအဲ့တော့ကျွန်တော်ကသူတို့လိုက်မှာသူတို့ကကျွန်တော်ပြောတယ်သရိုးစောကကျွန်တော်ပြောတယ်မင်းတကယ်သွေးရှိတယ်မင်းတကယ်စားရှိတယ်ဆိုရင်နဲ့မင်းတီနေရလေးကိုပဲမင်းဗီဒီယိုထောင်ပြီးတော့မင်းရိုက်ပြလိုက်နိုင်တယ်အဲ့ဒီမခံချင်စိမ့်နဲ့ကျွန်တော်ကအဲ့ဗီဒီယိုလေးကိုကျွန်တော်ကကင်ပြီးတော့ပန်းစုရန်သနာမှာကျွန်တော်ကကင်ပြီးတော့အဲ့ခွေးပါသူနဲ့သရိုးစောပွေးတိုးစောနဲ့ခွေးပါသူငါလုံးမသားတယ်မင်းတို့ကငါ့ကိုမြန်မာနိုင်ငံမှာမဟုတ်ဘူးပြောတာဒီမှာကြည်ရန်กว่าဆိုပြီးတော့ငါမြန်မာနိုင်ငံမှာဒီနေရာမှာกว่าဆိုပြီးတော့ငါလုံးမသားတယ်မင်းတို့ဘုံဖောက်မယ်လို့ပြောတာတကယ်ဘုံဖောက်မဲ့လူကဥကော့ပရာသိပါတယ်
ဥကောပရာတကယ်သိပါတကယ်ဘုံပေါင်းမဲ့တကယ်စစ်စင်လုံးမဲ့လူကသူတို့ရဲ့တီနေရာကိုဘယ်တော့မှမပြောဘူးနံပါတ်၁ချက်ကနံပါတ်၂ချက်ကတကယ်အဲ့နေရာဘုံပေါဝါကြီးလားပန်းစိုးထန်းတရာကြီးလားနံပါတ်၃ချက်ကကျွန်တော်ကအဲ့လိုမျိုးတကယ်လို့လုပ်ခဲ့ရဆိုရင်ကျွန်တော်ကအရင်တော့ကျွန်တော်ကအဲ့လိုဥပဒေကျွန်တော်ကကျွန်တော်မှဘာရှာသွေးမှုမှမရှိဘူးကျွန်တော်ပောင်ဝင်းကျင်ကတတ်သိရှိတယ်အဲ့ဒါကိုကျွန်တော်ကကျွန်တော်မယုံနဲ့တော့ကျွန်တော်ပောင်ဝင်းကျင်ကတတ်သိရှိတယ်ကျွန်တော်ရဲ့အကျင့်စာရေးတဲ့ကိုကျွန်တော်ပောင်ဝင်းကျင်ကထောက်ခံလိမ့်မယ်ကျွန်တော်ရဲ့ကာရီတာကိုပောင်ဝင်းကျင်ကထောက်ခံလိမ့်မယ်အဲ့တော့ကျွန်တော်တို့သူတို့ကဒီပုံစံမျိုးကြီးနဲ့ကျွန်တော်ကိုတယောက်ကိုတယောက်တိုက်ခိုက်နေတယ်လမ်းနဲ့အဲ့ဗီဒီယိုဆိုတာလေကိုစောပါဒူကိုအေယာနဂါနဲ့အေယာနဂါနဲ့ချက်စ်ပေါက်မှာစကားပြောနေတဲ့အချိန်မှာကျွန်တော်ကမခံကျင်တဲ့စိတ်နဲ့ကျွန်တော်ကိုယ်နဲ့ပို့ပေးလိုက်တာအဲ့ဗီဒီယိုကသူတို့ပါသူတို့အချက်လက်နဲ့သူတို့ပါသူတို့ရပြီးတော့ရတဲ့တရင်မဟုတ်ဘူးအဲ့ဗီဒီယိုကြီးရအဲ့ဒါနဲ့အေယာနဂါသိတယ်အဲ့ဒါနဲ့အေယာနဂါသိတယ်ကိုစောပါဒူလည်းသိတယ်အဲ့ဗီဒီယိုကကျွန်တော်ကိုယ်တိုင်သူတို့ကိုပို့ပေးလိုက်တာမခံကျင်တဲ့စိတ်ဒါမဲ့ကျွန်တော်ပို့လိုက်တဲ့ဗီဒီယိုကြီးကကျွန်တော်ကအကြမ်းဖက်လမ်းစီဖြစ်နေတာကိုကျွန်တော်ကပြန်တွေးမိတယ်ကျွန်တော်ပြန်တွေးမိတယ်ဒါမဲ့ကျွန်တော်အဲ့ကျွန်တော်အဲ့လိုမျိုးအကြမ်းဖက်တဲ့ကောင်မဟုတ်ဘူးကျွန်တော်အကြမ်းဖက်လမ်းစီနဲ့ကျွန်တော်အားမကြည်ဘူးကျွန်တော်တို့ပြည်သူတွေရင်းနဲ့ကျွန်တော်လိုလားတယ်ကျွန်တော်တို့ပြည်သူတွေကောင်းသားတော့ကျွန်တော်လိုလားတယ်ကျွန်တော်တို့မြန်မာနိုင်ငံတိုးတက်တာကိုလိုလားတယ်ကျွန်တော်တို့မြန်မာနိုင်ငံသမားနိုင်ငံနဲ့ရှင်ကျွန်တော်တို့နိုင်ငံရင်မောင်းတန်းနေရအောင်ကျွန်တော်လိုလားတယ်ကျွန်တော်တို့ဒီပြည်ပြင်းမှာရှိနေတဲ့ပြည်သူအချင်းချင်းတပ်ပြတ်နေတာကိုကျွန်တော်ကအားပေးထောက်ခံရမှာမဟုတ်ဘူးကျွန်တော်အားမပေးထောက်ခံဘူးကျွန်တော်တို့မျက်လုံးရှိမှနေဒီစစ်ကောင်စီကဒီလိုတနက်နဲ့ပြစ်ဝါးတာတွေကျွန်တော်တို့မျက်လုံးတည့်တည့်နဲ့ကျွန်တော်တို့မျက်လုံးတည့်တည့်နဲ့ကျွန်တော်တို့တွေ့ခဲ့ရအဲ့ဒီအတွက်ကျွန်တော်တို့ကဟိုနားတယ်ဒါပေမဲ့သူတို့ဘလို့ចောင်းပြစ်ခဲ့တာလဲဆိုတော့ကျွန်တော်မသိဘူးသူတို့ဘလို့ရံမူပြစ်ခဲ့တာတော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်အဲ့မြင်ဝင်းတွေကိုကျွန်တော်ရဲ့မျက်လုံးထဲမှာမြင်ပြီးတော့ကျွန်တော်ဒီလိုပုံစံမျိုးကျွန်တော်ဒီ CRPH နဲ့ NUG ကိုကျွန်တော်အပြည့်ဝကျွန်တော်ထောက်ခံလိုက်တယ်။ဒါကျွန်တော်ကံပြတကယ်လို့ကျွန်တော်ဒီတကယ်လို့ကျွန်တော်အခုကျွန်တော်ဘုံပေါက်တဲ့သူအခုပန်းစိုးရံတရားကြီးကဘုံပေါက်သွားကြီးလား။တကယ်ဘုံပေါက်မဲ့လူကစစ်စစ်တကယ်လုံးမဲ့လူကဗီဒီယိုနဲ့တကွာချပြမလား။နံပါတ်3ချက်ကျွန်တော်ကဒီဘုံကိုကျွန်တော်ကတကယ်လို့ဖောက်မယ်ဆိုရင်ကျွန်တော်ပပ်ပလိနဲ့ကျွန်တော်ချပြမယ်။ကိုစောပါဒူကိုကျွန်တော်ဗီဒီယိုပို့ပေးမလားဒါခလေးရစာလူကြီးရစာတွေးကြည့်လိုက်တွေးခေါ်ကြည့်လိုက်အပြင်ကရှင်းနေရပဲဟုတ်ဟုတ်ကိုကြီးကော်ပရာပြောပါကိုကြီးကော်ပရာပြောတဲ့စကားတွေကျွန်တော်နားထဲဝင်ပါတယ်ကိုကြီးပြောပါကိုကြီးပြောပါဒီပါညီလေးကအခုကြီးပြောချင်တာကကိုစောပါဒူတို့နော်ကိုတို့ဆိုတော့ဆိုချက်တော့မဟုတ်အဲ့ဒါကိုကျွန်တော်အမှန်တိုင်းပထမသူတို့ကျွန်တော်တို့ဗီဒီယိုမတင်ဘဲတင်တာပြီးတော့ကျွန်တော်တို့မှန်တယ်မှန်တယ်ဟုတ်ကဲ့ခဏကိုကိုခဏခဏ10 minute ပဲ10 minute ပဲကိုပထမကသူကကျွန်တော်မပို့ဘူးတင်တာကျွန်တော်ဒီတိုင်းနောက်ပြီးတော့ပဲသူကျွန်တော်အဲ့လိုပြောမှထင်တာပြီးတော့သူတကယ်လုံးချပြလိုက်တာကျွန်တော် Instagram ကြီးမှာကျွန်တော်မျက်နှာကြီးကနှုံးကရုပ်ပေါက်ကြီးဖြစ်သွားတာနှုံးကအောက်ပြီးညီလေးကိုပြောချင်တာဒီလိုပါညီလေးကတကယ်တမ်းသူတို့ရဲ့ဟိုစိတ်နေတဘောတော့နိုင်တဲ့ချွတ်ချွတ်ညီလေးကမသိခဲ့ဘူးကိုကကြာတော့ကိုသူတို့ဆောနဲ့ဆိုတာကကိုအာရကမီဒီယာမှာအလုံးလုံးဆင်မာခဲကစပြီးတွေ့လာခဲ့တွေ့လာခဲ့တဲ့ခါကျတော့နော်ကိုသူတို့ဆောနဲ့စတွေ့လာခဲ့တာသူတို့ရဲ့စိတ်နေတဘောတော့ကိုကလေးစားတယ်တံပိုးထားတယ်ပေါ့နောက်တစ်ချက်ကကိုဇောဘသူတို့ကလည်းအခုငန်းကြီးဒုက္ခရောက်နေတာကိုသူတို့စိတ်မကောင်းဖြစ်မှာပဲကျန်တာမပြောနဲ့အခုဦးငါမင်းဆွေကြီးကိုနော်တောင်းပါပဲသူတို့ဒုက္ခရောက်မှာသူတို့ကြောက်သွားတယ်နော်အခုငန်းကြီးဒုက္ခရောက်နေရဆိုတာကိုလည်းသူတို့သိရင်သူစိတ်ကောင်းမှာမဟုတ်ဘူးဒါအခုကြီးဒါအမှန်တိုင်းပြောတာပဲဒါအခုမှန်တိုင်းပြောတယ်ဒါအခုမလိမ္မဝဲတိုင်းပြောတာလူတို့ကဘဒုဘဒုမှဒုက္ခမရောက်စေရင်တို့တော်လေလူအခုဟိုငန်းကြီးရဲရင်လို့ပေါ့ကွာစိတ်ကံစားချက်ဟာလားခဏတာချက်ကြောင့်ငန်းကြီးအခုဒုက္ခရောက်သွားတယ်ငန်းကြီးရဲ့စိတ်ကံစားချက်ကြောင့်သူတို့ကိုလည်းငန်းကြီးကဖိကျောက်ခဲ့ဟုတ်ပြီနော်အဲ့လိုတွေဖြစ်တည်လာအမှုအပေါ်မှာငါကြီးအခုဒုက္ခရောက်နေဒုက္ခရောက်နေတဲ့ပုံမှာအခုကုညီနိုင်တာကတော့ငါကြီးဒုက္ခမရောက်ဖို့အတွက်ကိုမက်ဆန်ဂျာမှာလာပြောပါလူဝဲပြီးတော့ကုညီပေးပါမယ်လုံးကြီးပါနော်တကယ်ကိုသူတို့ကတို့မြန်မာနိုင်ငံနော်လူမျိုးတွေအတွက်မေတ္တာစေနာထားပြီးတော့လုပ်နေတာပါလက်နဲ့ကင်လမ်းစဉ်ထဲမှာရောက်နေတဲ့လူငယ်မောင်မယ်တွေပြန်ရောက်နေတာကလည်းကိုသူတို့ဆိုရဲ့နော်ကုညီမှုတွေ
အများကြီးပါပါတယ်နော်အခုငန်းကြီးကကအခုပြောလိုက်တဲ့ငွေကြေးထောက်ပံ့တယ်ဆိုတဲ့လူတွေကလည်းအကူကောင်းကျိုးလုပ်ဖို့သူတို့ကိုသေးသေးလူတော့ဆန္ဒမရှိဘူးသူတို့ကဒုက္ခရောက်နေတာကိုကယ်ဆယ်ဖို့အတွက်ကိုပေးကမ်းတာပဲဖြစ်တယ်အဲ့ငွေတွေကအကူတုံးလို့ရပါတယ်သို့တော့ကိုမတုံးဘူးတကယ်ဒုက္ခရောက်နေတဲ့သူတွေကိုတကယ်ကိုအကူကလှုပ်လှုပ်ပေးတယ်လိုင်းနဲ့လည်းခြားပြတယ်ပို့စနဲ့လည်းတင်တယ်နော်အကူနဲ့အကူတွဲရိုက်ပြီးတော့မှမျက်နှာတွေဖုံးပြီးတော့မှတင်ထားတဲ့လူတွေနော်ဒုက္ခရောက်တာလာဝနိုင်ငံမှာဒုက္ခရောက်ခဲ့အဲ့ဒီလူတွေနော်အခုမကွေးကိုသွားပြီးတော့မှရင်ဆိုင်ရတဲ့ကိစ္စကစအဲ့ပေးပို့တော့ငွေတွေနဲ့ကိုကူညီနေရဒုက္ခရောက်တဲ့လူတွေနောက်တစ်ခုဒီမှာဟာလာကြားမရမကောင်းတဲ့သူရှိတယ်ဟာလာလုံးဝချိုးတဲ့သူပေါ့အဲ့လိုလူမျိုးတွေဟာလာတရားနာကျင်တာအစပေါ့သူတို့ပေးတဲ့ငွေနဲ့ကိုလုပ်ပြီးကိုတုံးမှုငွေမရှိဘူးကိုမှကူညီဖို့ငွေရှိတယ်ဘာဖြစ်လို့လဲကိုကိုယုံကြည်လို့နော်လူသားချင်းစာနာထောက်ထားဖို့အတွက်ပေးထားတဲ့ငွေကြေးကိုကိုကအလွဲသုံးစားမလုပ်လို့ကိုသုံးဖို့ငွေကြေးကြတော့တခြားသူတွေကိုကိုကအကူအညီတောင်းတယ်ဒါကတော့ဒါလုပ်ဖို့ဟလာလူသားချင်းစာနာထောက်ထားဖို့အတွက်ပေးတာဖြစ်တဲ့အတွက်အကူမတုံးရဘူးမတုံးရဘူးနော်ကိုကိုအကူအညီရတဲ့လူတွေရှိပါတယ်များစွာရှိပါတယ်ကိုလုံးရက်မှန်လို့ကိုကိုအကူအညီထောက်ပံ့ကြတာကိုကလည်းပုံမှန်လင်းလင်းပဲကိုမှမရှိရင်မရှိဘူးပဲတဲပဲနော်အဲ့လိုလူမျိုးပါအဲ့တော့အခုငန်းကြီးဒုက္ခရောက်နေတာကိုသူတို့ကြားရင်မြင်ရင်သူတို့စိတ်မကောင်းဖြစ်နေမှာပါသိကြပါတယ်ငန်းကြီးဒါမလွဲပါဘူးနော်ဟုတ်သူတို့စိတ်မကောင်းမဖြစ်ဘူးသိကံသူတို့ကဘာဖြစ်လို့သူတို့ကိုယ်တိုင်ဒီပို့တွေကိုသူတို့ကိုယ်တိုင်တင်ထားတာသူတို့ကိုယ်တိုင်ဒါရုံးမှာပတ်ဆက်တာကျွန်တော်ပြောဘူးကကျွန်တော်လာပြီးတော့တိုက်တိုင်ကျွန်တော်ကပြန်ပြီးတော့ကျွန်တော်ကအဲ့လူကိုကျွန်တော်အပေစကားပြောဘူးလေအပေပြောတဲ့စကားတခုညီလေးရန်ရန်ချင်းတိုက်ချင်းမဟုတ်ဘူးညီလေးကရန်ရန်ချင်းတုံနှင်းချင်းဒီအမားဖြစ်လိမ့်မယ်အဲ့တော့အခုရှိကိုနော်ညီလေးအတန်ပိုင်တခုအခုဖွင့်ပြမယ်ကိုအလုံးလုံးလားမလုံးလားဒါအခုမှဖွင့်ပြမှာနော်ညီလေးနဲ့စုံလုံးလို့ဖွင့်ပြမယ်နော်တလာပဲဆိုရုပ်စီလာတော့မှာလားဘယ်လိုတို့လဲရှိမကန်လာတော့မှာလားတလာပဲဆိုဘယ်ကူတို့ငါသိသမားပုံတို့မဟုတ်လေဘယ်လိုနော်တဲ့ဘာဒီကားလေးပဲဝင်လားဒါညီလေးနဲ့စုံလုံးလို့ကိုချပြတာကိုကဘဒုဘူးမှာဒုက္ခမရောက်စေခြင်းမူကိုကြီးအဲ့တော့ကိုပြောသလိုလုပ်ပါဒုက္ခရောက်မှခံမှနဲ့နောက်ကမိသားစုတွေကိုလည်းငဲပါမိဘကိုလည်းငဲပါဟုတ်ပြီနော်ငန်းကြီးပြန်လာခဲ့ပါကိုကူညီပါမယ်မဲ့တော့မဆွန်းစေရပါဘူးဒါတာဝန်ယူပါတယ်ငန်းကြီးလူသားထားတာမရှိဘုံဖွဲထားတာမရှိဘူးဟုတ်ပြီနော်ငန်းကြီးရဲ့အပြောဆိုချက်မှားယွင်းမှုကြောင့်ငန်းကြီးအခုဒုက္ခရောက်နေတယ်အဲ့မှားယွင်းမှုနော်အဲ့တော့ကလေးကိုထားလိုက်တော့နော်အခုလက်နဲ့ကင်ဟဲ့ပုံကံတော်လာပါလေဆိုတော့လူငယ်မောင်မယ်တွေတောင်းမဲ့တော့မစွန်းပါဘူး။ကုညီထောက်ပံ့မှုနော်သူတို့ရဲ့လုံခြုံရေးရအစနိုင်ငံတော်ကတာဝန်ယူပြီးတော့မှနော်လုံးဝတာဝန်ယူပြီးတော့မှကုညီကယ်ဆယ်ထားတာပါ။အဲ့တော့ငန်းကြီးလောက်ကတော့ဘာမှဖြစ်မသွားဘူးနော်။အဲ့တော့ငန်းကြီးလေးနီးစပ်ရအောင်သွားဖြောင်းချက်ပေးလိုက်လို့ရှိရင်အဆင်ပြေသွားမှာ။မက်ဆေ့ချာမှလာဆက်တယ်လေ။ကိုလုံးဝတွေးဝဲပါမယ်နော်။ကိုအိတ်ခါအကြမခံနိုင်ပါဘူး။ဟုတ်ပြီနော်ညီလေးကဲတော့ပါပဲဦးစားကြီးပါပြောမလဲမသိဘူးဟုတ်ပါဗျာအဲ့လိုတော့ပြပြလေးလေးဖြစ်သွားကြတာတိတ်ကောင်းတယ်ဗျာဝန်းစားတယ်နော်ကိုနော်ကိုရဲကြီးလေနော်အဲ့ဒါဟိုနတ်မဦးလေးကြီးပြောတာတကယ်နော်အမှန်တွေပါနော်အမှန်တွေသူတာဝန်ယူတယ်နော်သူပြောတယ်လူတတ်မှုလည်းမဖြစ်တာဘူးနော်ဖောက်ခွဲမှုလည်းမဖြစ်တာဘူးဆိုရင်နော်အခုလက်နက်ကင် PDF တွေကိုတော့မှနိုင်ငံတော်ကနော်နှွေးထွေးစွာကြိုးစုံနေတယ်ဗျာနော်အဲ့တော့ကိုရဲကြီးတော့ဟိုဖြစ်နေရတာဘာမှမဟုတ်ပါဘူးနော်အဲ့တော့ဟိုကလည်းကိုရဲကြီးကလည်းအဲ့လိုဟုတ်လားမတော်တဆဓာတ်ပုံလေးပြေးလိုက်တာအဲ့ဒါအဲကိုစောပါသူတို့လက်ရောက်သွားပြီးတော့အဲ့လိုပြန်သွားတာပေါ့နော်အဲ့ဒါတွေကလည်းထားလိုက်ပါတော့ဗျာနော်အဲ့ဒါတွေကထားလိုက်ပါတော့နော်အခုနတ်မောက်ဦးလေးကြီးကလည်းနော်အဲ့လိုဖြေးဆင်းပေးတာဒါအမှန်ကောင်းတယ်ဒါအခုပြေးပြေးလေးလည်းဖြစ်သွားပြီးတော့ဒါငင်းငင်းချမ်းချမ်းပေါ့နော်ကျွန်တော်တို့ကဒါငင်းချမ်းကြီးကိုပဲသွားနေတာနော်ငင်းချမ်းကြီးပဲသွားနေတာဆိုတော့နော်အားလုံးပဲနော်အဲ့လိုလူမျိုးတွေပေါ့နော်ကျွန်တော်နိုင်ငံတော်ကလည်းဒါကြိုးစုံနေတယ်နော်နတ်မောက်ဦးလေးကြီးပြောသလိုဟုတ်လားဒါလည်းနမကူလကြီးကလည်းဒါအမှန်စကားကိုပြောသွားတာ။နောက်သူ့စကားကိုလည်းကျွန်တော်အပြည့်အဝထောက်ခံတယ်နော်။အဲသူ့စကားကိုလည်းကျွန်တော်အပြည့်အဝယုံကြည်တယ်နော်။ဟောအဲ့ဒါကြောင့်ဟုတ်လား။အဲ့လိုပဲနော်ကျွန်တော်တို့ဆက်သွယ်လိုက်ပြီးတော့နော်ဒီတဲဟုတ်နော်အေးစေးပြန်ဝင်လာပါကူရဲ့ကြီးနော်။ကိုကြီးကျွန်တော်တို့နှွေးနှွေးထွေးထွေးကြိုးစားပါတယ်နော်။ဟုတ်ကဲ့ဟုတ်ကဲ့နော်။အဲ့ဒါတော့လည်းပဲဒီလိုက်ကူနော်အဆုံးသတ်ရအောင်နော်။ဟုတ်ကဲ့ဟုတ်ကဲ့နော်။အားလုံးနော်။အားလုံးဒီကြားကြီးကျွန်တော်နည်းနည်းနှုတ်ဆက်မယ်ကျွန်တော်နည်းနည်းနှုတ်ဆက်မယ်လားဦးလေး။ဟုတ်အဲ့တော့ဟုတ်လား
ကိုစေတနာရှင်ရင်ရင်ခုနကတော့ဟိုလာပေါ့နော်ကျွန်တော်တို့ကိုထက်တာလေလားကိုစေတနာရှင်ရင်ရင်နဲ့ကျွန်တော်တို့နဲ့မစင်ကြားနဲ့ကျွန်တော်နဲ့စကားအများကြီးပြောခဲ့ဘူးတယ်နော်ပထမကျွန်တော်တို့အပြန်အလှန်ဆဲတာတွေရှိခဲ့တယ်ဒါမှမဟုတ်နောက်ပိုင်းကျတော့ကျွန်တော်တို့ကိုယ့်ရဲ့ဗမာလူမျိုးမြန်မာလူမျိုးပေါ့ဗျာခင်ဗျားတို့ဘာဘာသာကိုယ့်ရဲ့ကိုယ်ကိုယ်ဘာမှမဖြစ်စေချင်တဲ့ဆန္ဒနဲ့စေတနာအမှန်တွေကိုကျွန်တော်ချပြတယ်ကျွန်တော်စိတ်ရင်းအတိုင်းပဲပြောသွားတယ်ဟုတ်လားကိုစောပါတူကလည်းအကိုကြီးဘော်ဘလို့မှမရှိပါဘူးကိုကြီးတရိုးစောကလည်းဘလို့မှမရှိပါဘူးဆိုတာလည်းပြောခဲ့တယ်ခင်ဗျားနဲ့ကျွန်တော်လည်းပြပြလေးလေးဖြစ်တယ်စောစောပိုင်းတော့ကလည်းအကိုကြီးကျွန်တော်ဆဲဆဲမဆဲဆဲအော်သူခံစားချက်တခုခုကြောင်းတာဆိုပြီးတော့ကျွန်တော်တို့အခုအချိန်ဒီပေါ့ဗျာကျွန်တော်ဆဲလည်းမဆဲဘူးတန်လည်းမပြန်ဘူးဘာလို့လဲဆိုတော့စိတ်ရင်းထဲမှာကခင်ဗျားတော်မှပဲအကျံဖက်မှုမလို့အကုန်လုံးမလို့လားဘူးခုနလိုမျိုးပြောတာရှိတယ်လို့ကျွန်တော်တို့ကလည်းအဲ့ဒါတွေမလို့လားလို့ပဲဆွေးနွေးတာဖြစ်ပါတယ်အဲ့တော့တကယ်တော့လမ်းမရောက်လမ်းမရောက်တည်ဖြစ်တယ်မရောက်ပါဘူးပြန်လာခဲ့ပြန်လာခဲ့ဖို့ကျွန်တော်တို့တောင်းဆိုတယ်ဘာလို့လဲဆိုတော့ဒီနေ့အခုကျွန်တော်တို့ကကိုလူမျိုးတွေပဲဗျာအခုဆိုးနေသွားတဲ့အရာတွေမှာအဖြေရပေါ်နေတာပဲဟုတ်တယ်မဟုတ်လားကျွန်တော်မုန်းတာတစ်ချက်မှမရှိပါဘူးအခုကိုလည်းမုန်းစရာအကြောင်းမရှိပါဘူးကျွန်တော်တို့ဘလူးမှမမုန်းပါဘူးမမုန်းလို့လည်းပြောနေတာပေါ့ဗျာအဲ့တော့ဟိုဒါပြန်ခဲ့ပါခုနလိုမျိုးရုံရုံကြည်ကြည်နဲ့သွားပါလက်ညှိုးနဲ့ခင်ဗျားကိုမထိပါဘူးအဲ့ဒါတော့ကျွန်တော်တို့အာမခံနိုင်နေပါဗျာခုနကိုနတ်မောက်ကိုကျွန်တော်တို့ယုံပြီးတော့အာမခံတယ်ယုံလဲယုံပါတယ်နေပြီးတော့အခုအပြူသဘောဆောင်တဲ့လောက်ရမှာကအခုဦးငါးကြီးရဲ့လိုက်မှာကဦးငါးကြီးလို့ကျွန်တော်ခေါ်လိုက်တာဟိုဒါလေးလေးစားစားပေါ့ဗျာကျွန်တော်စကားအရာနဲ့ပြောလိုက်တာဒီဦးလေးကြီးရဲ့လိုက်မှာကကျွန်တော်တို့ဒီလိုမျိုးပဲဖြစ်သွားမှာခင်ဗျားလူမျိုးတာဒီဘက်မှာဟိုဒါဘပောင်းဆိုပေါင်းစီးလိုက်မယ်ဆိုရင်တော့တကယ်ကောင်းပါမယ်ဖြစ်ရတယ်ပါနောက်တစ်ချက်ကဘာပြောမှလဲခင်ဗျားဒီနေ့ဒီချိန်ဒီဂျပင်တော်သူတွေကိုခင်ဗျားကိုအသုံးချပြီးတော့ခင်ဗျားကိုပြောခိုင်းတယ်ပြောခိုင်းတာမဟုတ်ခင်ဗျားပြောတယ်ပေါ့နော်တိုးတော်ညာလည်းအဲ့ဒီလူတွေဒီအသုံးချရအောင်အချိန်ပဲအသုံးချမှာပါဒုက္ခရောက်ရင်ဘလို့မှလက်မကြည့်ဒုက္ခရောက်သွားပြီအဲ့ဒီလူနဲ့မဆက်ဆံနဲ့တော့အဆက်အသွယ်မလုံးနဲ့တော့ဖုန်းနေဖြတ်လိုက်တော့ဒါနဲ့ပြောမှာအဲ့ဒါကဘလောက်တိဘလောက်တိခံစားရကြလဲပေါ့ဗျာအဲ့ဒါအဖြေပဲနေဟုတ်တယ်မဟုတ်လားခုချိန်မှာကဦးငါကြီးရဲ့ရည်ရချက်တရားဒါပါပဲဟိုဘောင်ငင်းငင်းချမ်းချမ်းနဲ့အမြင်မှန်ဟိုရတဲ့လူလေးတွေပြန်ကျင်တယ်ဘလောက်ပဲစိတ်ရင်စိတ်ပါစေဆိုရင်ဆိုပါစေဆိုပြီးတော့ပြောနေခြင်းဖြစ်ပါတယ်ဒါပေါ်လွင်တယ်နော်ဟိုမကွေးသရောသောကသူတင်မလာတဲ့အဲ့ဒါဆိုတော့ကျွန်တော်နှုတ်ဆက်တယ်အားလုံးကျမ်းမှာချမ်းသာပါစေကျွန်တော်ဆင့်ပေးလိုက်မယ်နော်ဆက်ပါဗျာဟုတ်ပါဘူးဒီလောက်တော့ဦးစောခဏတင်ပေးလိုက်ပါဟဲ့မဟုတ်ဒီလောက်တော့ပဲကျွန်တော်အဆုံးသတ်ချင်ပြီးဆုံးသတ်ရရင်အကုန်လုံးဟိုအခုကအားလုံးအေးစစ်ပြည့်လည်နေတာပဲနော်ဟုတ်ပါဗျာဟောပြည့်လည်မှာပါဟိုကိုဦးစောခဏတင်ပေးလိုက်ပါသူဘာပြောချင်လို့လဲမသိဘူးဒီကျွန်တော်မှပြလာပြောထားတယ်သူကကိုလည်းမကိုလည်းမဒီလည်းမသူတို့ကလည်းမြေတတရားဟိုရင်းမဖြစ်ပါဘူးကျွန်တော်တို့အမခံရတယ်ကျွန်တော်သိမိလိုက်မယ်လားသိမိလိုက်နော်ငါငင်းငင်းချမ်းချမ်းပဲလားကိုရင်းဒုက္ခရောက်နေရဆိုလို့တက်လာတယ်ပါကိုဆိုကျွန်တော်သိမိမယ်ကျွန်တော်သိမယ်မဟုတ်ပါဘူးဗျာအားလုံးပြည်လေစီပါပြီဗျာနော်အားလုံးပြည်လေစီပါပြီတစ်ခါကြံပွဲရတစ်ခါထပ်ဖြစ်နေအောင်ဗျာနော်ပြုမဖြစ်ဘူးမဖြစ်ဘူးလို့ဦးစားဟမ်မဖြစ်ပါဘူးစိတ်မကောင်းလို့တက်လာတာပါကျွန်တော်ဒီမှာလာပြောထားတယ်ဟုတ်ပြီဟုတ်ပြီတင်ပေးလိုက်မယ်ဗျာအဲ့ဒါဆိုလဲတင်ပေးလိုက်ပါဟုတ်စိတ်မကောင်းလို့တက်လာတာဟုတ်ပြီဟုတ်ပြီကျွန်တော်တင်ပေးလိုက်ပြီဗျာကိုသူတို့ဆော့တင်ထားတယ်ဟယ်လိုမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ဟုတ်ကဲ့ဟောမင်္ဂလာပါခင်ဗျာခုနကကိုစေတနာရှင်ရဲရဲကတကယ်ပြေးနေရတာလားတကယ်ပြေးရတာလေဗျာကိုစောပါတူဒီမှာကျွန်တော်ပုံယူတင်ပြီးတော့ဒီမှာ Instagram မှာတင်ကြတယ်တင်တာမပြောတော့နဲ့ပုံတင်တာမပြောတော့နဲ့တကယ်ပြေးနေရတယ်ကွာခုနကမှဗုဒ္ဓဘာသာပါလို့ပဲဘယ်ဖျားပဲဖြစ်ဖြစ်တခုခုကိုကျင်ပြီးတော့ဗျာကျွန်တော်ညီကွာခုနလည်းအစဲတန်တော့ကျင်ပြီးတော့ပြောဗျာကျင်ပြီးတော့ပြောရင်ဟိုဒီဘဝနောက်ထပ်ရှိလို့ရှိရင်လည်းယောက်ျားမဖြစ်ပါစေနဲ့လို့ကျင်ပြီးပြောအဲ့ဒါမှန်တယ်ဆိုချက်ကျွန်တော်နောက်တော့ဟိုမို့ကြော်သွားမယ်ကျွန်တော်ပြောမယ်ကျွန်တော်ကူညီပေးမယ်တကယ်ကူညီပေးဖို့ပြောတာကျွန်တော်ကူညီပေးဖို့ပြောကူညီပေးဖို့ပါခင်ဗျားကတော်တော်ရှုပ်တယ်ဗျာခင်ဗျားမညာပြောပြီးပြီဗျာကျေရပါကြာသူတို့ဆိုမညာငါသူတဲ့ကောင်လေးအဲ့တော်လိုင်းကိုဘယ်တော့မှသိတာမပေါ့ဘူးဘယ်တော့မှလည်းပြန်မလာဘူးမင်းနားလေနော်ဒါပဲဥသာမင်းကြားလားကြားလိုက်လားဥသာမင်းစီအဲ့ဒါကိုကျွန်တော်ပြောချင်တာပြေးပြီသိလားဥသာမင်းစီကကျွန်တော်ကပါပြောကြကျွန်တော်ကလူတွေရဲ့အင်္ဂယုတ်ခတ်ဖတ်တဲ့နည်းလည်းသိတယ်စိတ်ကိုလည်းသိတယ်တော်လည်းကိုဘရောမသစ္စာဖတ်မှာမို့ဘရောမပြန်မလာပြောတာအဦးစားမင်းစေဘလို့တက်နိုင်အောင်ဦးစားမင်းစေကကျွန်တော်ကိုဒီဦးလေးကဘာဖြစ်လို့ဒီလိုလူတွေကိုရန်လုံးနေတာမဟုတ်ဘူးခင်ဗျာသူပြောတာကိုတကောက်ကြားနေတာဘရောမလည်းပြောတယ်လေခင်ဗျားမျက်နှာတွေ့ပြီးတော့အဲ့လိုဖြစ်သွားတာဟုတ်သူကျွန်တော်ဟုတ်ပြီဗျာဟုတ်ပြီအချစ်တယ်အချစ်ချစ်စရာကြီးချစ်စရာကြီးဦးစားမင်းစေဖြစ်သွားတဲ့ပုံပြကျွန်တော်ချစ်စရာကြီးခင်ဗျားကဝင်နောက်တာခင်ဗျားဝင်နောက်တာဒါကခင်ဗျားကကျွန်တော်မတင်ချင်ဘူး
No, Camaro, a prayer, a million now, yeah. Not to know about Camaro, holla. Yeah, I feel about Camaro, holla. ขะเหมียวจนเราว่าฮล่ะอู้เสียดาเสียอยู่ขะเหมียวปုံนี่เตินไล่ตูฮล่ะจนเราก็เลยฮล่ะจนเราขะเหมียวก็บ่ถูตัวแล้วฮล่ะจนเราก็เลยขะเหมียวปิดิอาเปิงฮล่ะขะเหมียวก็ပြောนี่ล่ะเว้ยกระดูชอกดิขะเหมียวเมมาร์ชินเนี่ยปฏิเสธน่ะเปียวขะเหมียวก็ไม่รู้ล่ะกระดูชอกดิชอกขะเหมียวอย่าอย่าไม่ชอบขะเหมียวเอาลงนี่ล่ะอะละกะดูขะเหมียวขะเหมียวญาติจนเราตีดิเนาะบ่เปียวจนเราขะเหมียวก็ฮล่ะ ปีเดียอาเปอ๋อจนเราตาซมีปีเดียอาเปซอบะทูโลเค้าเค้าเจอเนาะเจอเนาะไม่ใช่บะรู้ไม่จ๋าเหรอยัดติ๋าเราก็ไม่ใช่อ่ะเซนาชิเยเยอ่ะมวยเลยยัดมาเลยเนาะก็เค้าเจอเราบอกเราเค้าบาบาเปียวเจอเราก็บอกเราแล้วอุตส่าห์ไม่ใช่บอกจริงๆเค้าเจอเราจ้องตัวนี่ล่ะเว้ยเค้าเจอเราจ้องตัวนี่ล่ะเว้ยจ้องไปเปียวเนาะเค้าเจอเราจ้องตัวนี่ล่ะเว้ยเนาะเค้าเจอเราหลุชุบบาตาจี้ไต่บาเล่ไต่ อเมริกันนี่ภิโรญมาชิญญ์ปฏิญาณแต่เอาลงเนี่ยขะเหมียเนี่ยซอบะทูถ้าไม่เจนได้เมมาตีล่ะแกชิ้นแม้อาจารย์ไม่แฟกกูงาไม่สวยเนาะเออแล้วดูชุบซอบะทูแล้วขะเหมียวหลุชุบหลุชุบก็มาชุบตะคาตะเหมียวโยงจีอ๋อเปียวเปียวบาตาเยเนี่ยไต่นี่แหละตรงก็แล้วขะเหมียบาตาเยฮล่ะโอบาตาเยเนี่ยขะเหมียไต่เลยเนาะขะเหมียตะตะกูปฏิญาณแต่เอาลงเนี่ยหลุชุบหลุยกดิ ตอบพี่เนาะขะเหมียเนี่ยน่ะแล้วจังหวัดจ้าวดาล่ะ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 ขะเหมียบักกะอนาคตเป็นกองที่ที่จังหวัดมาจ้าวเนาะขะเหมียเราขะเหมียซอบะทูลงมาจ้าวเนาะจังหวัดละตัดตัวแล้วจังหวัดมาจ้าวน้าเลยล่ะหลุชุบเมียนมาปีตาชิ้นเนี่ยปฏิญาณแต่เอาอเมริกันนี่ลงนี่ล่ะขะเหมียเราเอามา CIA ชื่อနိုင်เนี่ยเนาะขะเหมียเราปิดดูเราอยู่ทวยพี่แล้วฮล่ะจังหวัดเราเมียนมาปีดูเรายงจีแท้ เนาะยงจีได้ไอ้เนาะยงจีลองต้วยพี่แล้วญมาปิดาชิ้นเนี่ยตัดเผ่าเนาะขะเหมียวเราลงนี่ล่ะหลุชุบหลุยกนี่เนาะขะเหมียวเราไอ้เราเปียวหลุขะเหมียวหลุนี่เราใจตัวหลุเราจนเราจ้าวอยู่ไม่ใส่พี่จนเราก็อยู่ไม่ใส่พี่น้าเลยล่ะอามินยินดีเปียวว่ายินดีเปียวว่าบาดิซอกไม่ใส่ดายินดีเปียวว่าเจตนาเตาะลงนี่ล่ะเนาะขะเหมียวเนี่ยน้าเลยจนเราไม่ใช่ยินดีเปียวว่าเนี่ยไม่ใช่เนี่ยอ่าขะเหมียวเนี่ยน้าเลยยินดีเปียวยินดีเป
ောက်တွန်းလာတာနော်ငါမင်းဆွေရောငါမင်းဆွေသားသမီးတွေရောနော်ခမရတော့ကိုယ်တိုင်စောပါထူလို့ကိုယ်တိုင်ပြောတာဗါလေးခမရတော့ကျွန်တော်တို့ရာကျွန်တော်တို့ပြောမယ်ကျွန်တော်ဟုတ်တော့အေးတော်ပြီနော်အမှန်အဲ့ဒါပဲအမှန်ဆိုတာခမရပါပြောလူစုပ်လူယုတ်နော်ခမရနောက်ကျွန်တော်လိုက်မှာဘရောမတက်နဲ့နော်ခမရမျက်နှာလုံးဝမကြည့်ကြည့်ဘူးခမရမျက်နှာစောပါထူမျက်နှာရဲ့နော်လုံးဝမကြည့်ကြည့်ဘူးဒါပဲဟာအာပြောခွင့်တော့မပြောမပြောဘူးလူစုပ်လူယုတ်တယ်အခုလည်းဟိုစေတဆင်ရဲ့ဟိုဟာ तू ကပုံရပြီအကောင်လုံးလိုက်တယ်ကျွန်တော်ကိုလည်းဒီလိုပဲပြောတာပဲငါမင်းဆွေကအဲ့ဒါ PDF ထောက်ဖို့ငါမင်းဆွေသားသမီးတွေ PDF ထောက်ဖို့ तू ကစောပါထူကိုပြောတာပဲကျွန်တော်ကအမျိုးမျိုးပြဿနာရှာနော်ညဉ့်ညဉ့်ရေးလုပ်နေတဲ့လူညဉ့်ညဉ့်ရေးလုပ်နေတဲ့လူကိုတော့မှဒီလိုလက်လျှောက်ပြောတော့ဟုတ်လားစင်နာစင်ရဲရဲလို့ဟိုဘက်ခပ်ပါပါဖြစ်တဲ့လူကိုစီယုံရမယ်စားပုံပြီးပြဿနာကြည့်အောင်ဟုတ်လားစီယုံရမယ်စားပုံပြဿနာကြည့်အောင်လုပ်လိုက်တယ်နော်စင်နာစင်ရဲရဲဆိုတာသူ့ကသူအမြင်မှားလို့ဟုတ်လားခုနကသူပြောတယ်ဟုတ်လားဟိုသူ့ရှိမှာတတ်တာဖြတ်တာတွေမြင်လို့နော်သူဒီလိုဖြစ်တာကျွန်တော်တို့ကဒါကိုစီယုံရမှာဩဒါဒီလိုဖြစ်တယ်အဓိကယုံနေနေဥပဒေရလုပ်တယ်ဘယ်နိုင်ငံမှာဆိုရင်ဟုတ်လားဘယ်နိုင်ငံမှာဆိုဒီလိုလုပ်မှာပဲဒီလိုစင်နာစင်ရဲရဲလို့အမြင်မားတဲ့လူကိုကျွန်တော်တို့ကစီယုံရမှာစီပေးအောင်နဲ့ပြဿနာကိုပို့ပြီးတော့ဟာလာကြီးထောက်အောင်လုပ်နော်ပို့ပြီးတော့စိတ်နာသွားပြီဟိုလူကနော်အခုပြည်လေမဖြစ်တော့သူကဝင်လာသူကသူ့မျက်နှာမြင်တာနဲ့ဟာလာဘရောမနောက်မဆုတ်ဘူးပြောသွားဗျအဲ့ဒီစောပါထူနဲ့အဲ့ဒီကဒိုးစောဆိုတဲ့လူကဟာလာတက်တက်ကိုမြန်မာပြည်မှာနော်အချင်းချင်းတက်ပြအောင်လက်နက်ပုံးတွေကန်ရလောက်ကြအဲ့လိုလုပ်နေတာနော်ခင်ဗျားတို့မကျင်နိုင်ဟာလာကျွန်တော်တို့စောပါထူလူတွေဟာတတော်စောလူတွေမကျင်နိုင်ငါမဆိုကြိုက်တယ်လို့လို့ကျွန်တော်ကငြင်းငြင်းသမားပဲเนาะတကယ်တိုင်းပြည်ကိုဖျက်နေတာအဲ့လိုလူမျိုးတွေကတိုင်းပြည်ကိုဖျက်နေတာเนาะတိုင်းပြည်ကိုဖျက်ပြီးကျွန်တော်အချင်းချင်းတပ်ဖြောင်းလုပ်နေတာเนาะ PDF ကလည်းလုပ်တယ်တိုင်းနာလနာကလည်းလုပ်တယ်ဒါပေမဲ့သူတို့ကတစ်မျိုးသူတို့ကျွန်တော်စီယုံလို့ရတယ်ဒီကောင်တွေကတကယ်ကိုအဖျက်သမားเนาะတက်တက်ကိုမြန်မာပြည်မှာဟုတ်လားဖြစ်အောင်ပြဿနာဖြစ်အောင်အမေရိကန်ကနေလုပ်ဝေးနေတာเนาะဟုတ်ပြီ
တော့ဘာပဲဗျာเนาะအလုံးเนาะကျွန်တော်လည်းမှန်ပါသွားတယ်ဗျာเนาะတကယ်လူချုပ်လူယုတ်တယ်เนาะအဓိကကျွန်တော်ဟောတာ PDF ထောက်ဖို့ဆိုပြီးပြောတယ်ကျွန်တော်သားသမီးလို့ပြောတယ်ဆိုတော့အဲ့ဒီမှာပေါ်နေတယ်မဟုတ်မှန်းတိတိကျကျနေတမင်လက်ကပြောနေတာเนาะဟုတ်ကဲ့အားလုံးနှုတ်ဆက်ပါတယ်ဗျာအားလုံးဘေးရန်ကတည်းကကျင်းကြပါစေเนาะအားလုံးအဆင်ပြေကြပါစေပြည်တော်စုမြန်မာနိုင်ငံတော်ကြီးလည်းသာဝရညီညာရေးအများဆုံးကြပါစေဗျာ